ကျမရဲ့ဝင်ကြီးဌာနအနေဖြင့်ကိုဗစ်19တက်ခွဲအတည်ပြုလူနာနဲ့အနီးကထိတွေ့ခဲ့သူများနဲ့အသွားအလာကန့်သတ်ထားရှိသူများအားကိုဗစ်19ကရှိမရှိတက်ခွဲစမ်းသပ်စစ်ဆေးခြင်းအားပုံမှန်ဆောင်ရွက်လျက်ရှိရာနှစ်ဆက်တည့်ရက်နှစ်လနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ညရှင်နာရီမှနှစ်ဆက်နှစ်ရက်နှစ်လနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ညရှင်နာရီအတွင်းတက်ခွဲနမူနာပေါင်း3,390ဆက်ခုနှစ်